ရှမ်းပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်လက်ကြီးနွယ်ကြေးရွာနေဌာနေကရဲတိုင်းရင်းသားများဟာကိုဗစ် -19 ကပ်ရောဂါရွာအတွင်းမဝင်ရောက်လာစေဖို့အတွက်အယုံများထုတ်လုပ်ပြီးရိုးရာဓလေ့ကပ်ဆိုးထုတ်ခြင်းကိုပြုလုပ်ခဲ့ကြတယ်လို့သိရပါဗျ။ရွာဝင်ရောက်တဲ့လမ်းထိပ်မှာရုပ်ထုများထားရှိပြီးမကောင်းသောရောဂါများကပ်ပြီးများရွာအတွင်းဝင်မလာစေဖို့နဲ့လာရရက်ကိုသာပြန်သွားဖို့ရည်ရွယ်ပြီးမောင်းထုတ်ရှင်းလင်းပွဲကိုပြုလုပ်ခဲ့ကကြေးရွာအတွင်ပြင်ပလူစိမ့်မဝင်ရန်အတွက်ရွာဝင်လမ်းကိုပိတ်ပြီးအလှဲကျကင်းဆောင်ခြင်းများလည်းပြုလုပ်ခဲ့တယ်လို့သိရပါတယ်။ဒီလိုရိုးရာဓလေ့ကပ်ဆိုးထုတ်ခြင်းမပြုလုပ်တာဟာကြာခဲ့ပြီဖြစ်ပြီးပြုလုပ်ပုံမှာရွာအတွင်အိမ်တအိမ်စီကနေရုပ်ထုတစ်ခုစီထုလာကြပြီးတရိတ်ဆန်ရုပ်လူရုပ်စတာတွေကိုပြုလုပ်ကြတာဖြစ်ပါတယ်။အယုတ်တွေရဲ့ခေါင်းကိုရွာဝင်ဘက်ကိုဦးတည်ထားပြီးဟစ်တိုင်ပေါ်တင်ထားကရွာဘက်ကိုမလှည့်ရဘူးလို့သိရပါတယ်။ရှေးဘိုးဘွားတွေလုပ်ခဲ့တဲ့ရိုးရာဖြစ်ပြီးလှောင်နာမျိုးမပြုလုပ်စေခြင်းကြောင့်လည်းရိုးရာတစ်ခုအနေနဲ့မြင်ပေးစေခြင်းတယ်လို့ကျေးရွာနေအရက်ဖက်အဖွဲ့အစည်းဖြစ်တဲ့ KCTS ဝန်ထမ်းမူလီလေးကပြောပါရီရုပ်ထုများကိုမထားရှိမီကြက်ဖြူတစ်ကောင်ကိုတောထဲသို့လွှတ်ခြင်းကိုပြုလုပ်ခြင်းကြက်ရိုးဘီတွေမေးမြန်းခြင်းများလည်းပြုလုပ်ကြပြီးမောင်းထုတ်ရှင်းလင်းပွဲကိုရွာတကြီးမှဥဆောင်ပြုလုပ်တာဖြစ်တယ်လို့သိရပါတယ်။ရွာမှာရိုးရာဓလေ့လဲလုပ်သလိုကျမ်းမာရေးဆရာမတွေပြောသလိုလဲနားထောင်ကြကရွာပြင်ကိုရေးပေါ်ရှိမှထွက်ပြီးဆရာမတွေပေးတဲ့မျက်နှာဖုံးတက်ကြတယ်။လူစိမ်းတော့ရွာထဲလုံးဝအဝင်မခံဘူးရွာပြင်ထက်လို့ပြန်လာရင်လက်စည်းကြတယ်။နောက်ပြီးတော့ဝစစ်စိမ်းကိုမီးရှို့ပြီးကြလာတဲ့ရေကိုတကိုယ်လုံးတုံလင်းကြတယ်။ဝါရီကပိုးမွားသေးပြီးဒါကတော့ရိုးရာလည်းဟုတ်တယ်လို့ရွာရှိတက်ကြီးတဦးဖြစ်သူဦးခွန်းမောင်လွင်ကပြောပါတယ်။လက်ကြီးနယ်ကျေးရွာမှာ COVID-19 ကပ်ရောဂါဝင်ရောက်လာတယ်လို့သတင်းစာကြားစင်ကပင်ဖဲခုံမြို့ကိုဆင်းပြီးဘိုးဘွားလက်ထက်ကလေးကကျင့်သုံးခဲ့တဲ့စားများဝယ်ယူတူလောင်ထားကြခြင်းအစိုးရမှလိုက်နာရင်စီကားချက်များမထုတ်ခင်ကလေးကပင်ရွာကိုလူဝင်ထွက်စောင့်ကြည့်ခြင်းရွာအတွင်းမှလူတွေကိုအပြင်သို့အရေးပေါ်ကိစ္စမှလွှဲ၍ပေးမထွက်ခြင်းများပြုလုပ်ခဲ့ကြတယ်လို့သိရပါတယ်။